ตู้เย็นอันนั้นยาเนี่ยตัวเราซ่าจริงเลยทิมมี่วีจะตาสีเปลี่ยนกูเงียวดีจริงเนี่ยเช็ดทาราไปผิดไปเลยจะต้องอภิวเนี่ยเชิงกูท่องนาไปได้ป่ะไหมပြီးရင်ငရုတ်သီးသိမ်းအရှိန်နဲ့မိုးမြော်ငရုတ်သီးကိုတခါတည်းတွဲထောင်းပါမယ်။ငရုတ်သီးသိမ်းအရှိကတိတ်မဆက်လို့မိုးမြော်သီးပါထည့်ထောင်းရခြင်းဖြစ်ပါတယ်။ကြက်သားတဲ့ကိုကြက်တုံအဖြူနဲ့ခြင်းထက်စားထက်ဟင်းရမုတ်ထည့်ပြီးတိတ်ချလေးနေထားပေးလိုက်ပါမယ်။ပြီးရင်အနှစ်မြများရဖို့အတွက်ကြက်တုံညီမြများနဲ့ခရမ်းကျင်သီးနှလုံးသုံးလုံးလောက်ကိုလည်းလှိထားပေးလိုက်ပါမယ်။အိုးတဲ့ကိုစီထည့်ပြီးစီပူလာလာနဲ့ကြက်တုံအနီးစနွေးမုတ်မြများလေးထည့်ပြီးတော့စီတက်ပေးလိုက်ပါမယ်။အနံလေးမွှေးလာရင်ငရုတ်သီးသိမ်းထည့်မယ်စီတက်ပေးမယ်။ပြီးရင်ခန်းကျင်သီးပါထည့်ပြီးတော့စီတက်ပေးလိုက်ပါမယ်ခင်ဗျာအနှစ်တွေအနံလေးမှွေးလာပြီးလုံးသွားပြီဆိုတာနဲ့ကြက်သားနေထားတာထည့်ပြီးတော့ကြက်သားတွေအပေါ်ရန်တင်းသွားပြီဆိုတော့မှရေထည့်မှာဖြစ်ပါတယ်ကြက်သားအပေါ်ရန်မတင်းသေးရင်တော့ရေမထည့်သေးဘူးပေါ့နော်ရေထည့်ရင်းနဲ့အရာတာအတွက်တစ်ခါတည်းထည့်လိုက်ပါမယ်စားနေနေနဲ့ဟင်းရမုတ်နေနေထည့်ပြီးတော့အဖုံးအုပ်ပြီးတော့တည်ထားပေးလိုက်ပါမယ်ကြက်သားနူးစီရန်အတွက်ရေထည့်ရင်းနဲ့ကြက်သားလေးနူးသွားပြီးစီလဲပြန်သွားပြီဆိုလို့ရှိရင်တော့ကြက်သားကိုငရုတ်သီးသိမ်းနဲ့ချက်ထားတဲ့ဟင်းတစ်ခွက်ရပြီဖြစ်ပါတယ်ငရုတ်သီးအနီမုတ်ငရုတ်သီးအစိမ့်မုတ်တွေမသုံးမဲနဲ့ငရုတ်သီးသိမ်းနဲ့ချက်ထားပေမဲ့စားလို့အရှည်ကောင်းထိမိကွေပါပဲခင်ဗျာထမင်းမိန်စေတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ခင်ဗျာကဲထမင်းစားဖို့အချိန်ရောက်လာပါပြီဒီနေ့ကတော့ဦးစုံမဲနေပေါ့နော်ရွှေကြီးတွေရတဲ့ဒါလို့အိမ်မှာဟင်းနေတဲ့အများကြီးချက်ထားရဲ့ဒါကတော့ခုနကကျွန်တော်ချက်ထားတဲ့ကြက်သားကိုငရုတ်သီးစိမ့်မုတ်တို့ငရုတ်သီးအနီတောင်အမုံလို့မပါပဲနဲ့ငရုတ်သီးစိမ့်နဲ့ချက်ထားရဲ့ရှူးရှူးရှဲရှဲပူဆက်ပလက်လန်ကြက်သားဟင်းလေးပါခင်ဗျစားလို့အရင်ကောင်းတယ်ခုနမြင်းနေနေအောင်တေးကြဒါကတော့အိမ်မှာချက်တဲ့ဂျာတန်ကျက်ပြီးအိမ်မှာကတော့ဒီမှာဂျာတန်ကျက်နဲ့လိုက်အောင်ရှောက်သီးသီးတုပ်လိုက်တယ်ဒါကတော့တငယ်ချင်းတယောက်ကစားစီခြင်းလို့ပေါ့နော်အင်းကိုလာပို့ထားတဲ့မုံညင်းစောတဲ့ဝတ်သားနဲ့ဝတ်နံရိုးနဲ့မုံညင်းနဲ့ကိုလုံးဝနူးနေအောင်တညာလုံးမြေးလေးနဲ့တည်ထားတဲ့မုံညင်းစောပဲဖြစ်ပါလေ။ဒါအဲ့ဒါဆိုရင်စားပြီးစားပါတော့မယ်။ထုံးစံအတိုင်းဒီထဲကိုတော့နနံပင်ရဲ့ကြက်သွန်ရဲ့ထည့်ပါမယ်။ဟင်းတမယာလေးလေးနဲ့ညှင်းရဲ့။အဲ့ဒီမို့တော့မထည့်တော့ဒီကအဆက်နဲ့ဆောင်မှာမလို့။ဒီထဲကတော့နနံပင်လေးရဲ့ကျွန်တော်နနံပင် fan ဆိုလေ။ဒီတမယာသီးလေးညက်ပြီးရင်သူကငရုတ်သီးအစိမ်းလေးကိုစိတ်ထားပေးအဲ့ဒါလေးနဲ့ထည့်စားမှာမင်းဆိုတာကျွန်တော်တို့ဒီရန်ကုန်မှာကတိတ်ပြီးတော့စားခဲ့တယ်ပေါ့နော်ဒါပေမဲ့ဒီမှာသူ့ရဲ့အနံ့ရရနဲ့တော်တော်စားကျင်နေပြီကောင်းတော့ချူပြီးတော့ကွက်တိမက်စီပါငရုတ်သီးလေးကိုထည့်လိုက်မယ်တမယာသီးလေးပုံညက်ရွှေကြီးတာလည်းမကျွေးနိုင်ဘူးနော်အေးအဲ့ဒါဆိုစားတော့မယ်ဒါတော့ကိုချက်ကိုကောင်းလိုက်ရကြသားဟင်းကိုမြုပ်သီးနဲ့မြုပ်သီးကိုမှရှူးရှက်ပလက်လာကြသားစီပြန်နေစားရတာယူနေပြီဆိုရင်ဒီလိုဟင်းလေးချက်စားကြည့်ပါကျွန်တော်ကတော့ဒီမှာစီရီအများကြီးမထည့်ထားပေးနိုင်ဘူးဒီမှာကြသားထွက်တဲ့စီရီနဲ့အဲ့ဒါအရင်ကကြသားဟင်းကားလေးလည်းကောင်းตู้เดียวอ่ะสนุกเลยนะดูดีเลยอ่ะทีเดียวตาอันเนกอ่ะตัดเดียวน้องว่าอันเนกเนี่ยซาแชร์ที่มีกุ่ยมันบีเลยเนี่ยแค่นั้นมันบีมาป่ามาซาตลอดจนเราสรอกก้องကဲဒါဟင်းကလည်းကောင်းတယ်ငေကိုကောင်းမင်းများလိမ့်မယ်ဆိုတော့အားရမုံညင်းဆုံးဟင်းနဲ့နိုင်စားလိပ်ပတ်မလဲชาวบ้านอยู่ไหนซะช่วยเบียร์
ကောင်းလားเดี๋ยวฉันจะดีจะตาให้แม็กซ่าจิบ่าน้องว่าเช็คกันช่วยตะดอกอยู哪里呀？生面款的嘞。对，这大部分这油油，是吗？这吃到多，这干多，啊，然后等等这吃到点，白里的白加蛋的面面的。那个点不白，农业做的来干。จะตาผมมีลีเนี่ยเต็นท์เราจะตาเลยนู้อีนะมาถ้าเลยจะยูลีเนี่ยชัดท่าเลยจะต้องให้เราเลยเช็คกล้องชาวที่ต้องการเลยไลฟ์แพดมองเนี้ยสว่างเลยที่มีกลิ่นจะตาสีเดียวในซาละยูในวิสุทธิ์เช่นอ่ะคือจะตาของยูที่เล่นเนี่ยชัดซาจีบาซาลุยังกลับมาเนี่ยอาซาเจ้าเดือดส่วนน้องยูที่เล่นโชว์เทปวันน้องทำให้ซาลุเช็คกล้องที่มีกลิ่นแบบนี้อ่ะแล้วมันจะตาว่าเดี๋ยวนี้